အားလုံးပဲမင်္ဂလာပါခင်ဗျာဆရာကြီးဥပ္ပိုလ်ကြီးကိုတွဲဝတ္ထုများစာအုပ်မှလဲတော်ကြွားအပိုင်း၁၆ကိုဆက်လက်တင်ဆက်ပေးပါမယ်ခင်ဗျာညာချမ်းအခါမလွဲတာသဖြင့်မေတ္တင်တို့အိမ်တို့လာကဧကန်နေရပြန်၏မကြမီမိမရွယ်ရွယ်တယောက်စိန်စတို့စိန်ကျဲသည်စိန်နကတ်အပြင်အတန်ကြီးမားသောစိန်နဲ့ဆွကြီးနှစ်ကွင်းကိုလက်ညှိုးတစ်ကွင်းလက်တရွယ်ချင်းဝတ်ဆင်ကရောက်လာလေ၏သူ၏စိန်လက်ဆွကြီးသည်ကျွန်ုပ်အားထူးခြားစွာညှို့ထားသည်တဖြင့်ထိုစိန်လက်ဆွကြီးများမှကျွန်ုပ်၏မျက်စိတို့ကိုခွာမရချေထိုစိန်လက်ဆွဝတ်ထားသောလက်မှာစကားပြောတိုင်းပါလေ၍အခြားလက်တစ်ဖက်ထက်ရွေရှားလှုပ်ရှားခြင်းများပြီးလျှင်အလုံးအလုံးများနေလေ၏ထိုလက်ဆွတို့၏အညှို့ခံရသူမှာကျွန်ုပ်သာတင်မဟုတ်မဲတင်မှာပါ၍အခြားလူများလည်းမလွတ်ကြချေထိုအခါကျွန်ုပ်မှာအော်သူတို့ရဲ့မသားမယားအိမ်မှာတော့မဆင်ကျင်နိုင်ကြဘူးငါစိတ်ဆင်းရဲလာတယ်ကြာကြာနေနေငါအကုသို့ပွားတော့မယ်လွတ်ရရင်တို့ထွက်ရနေတော့မည်ဟုထရန်၌ချိန်ထားသောကျွန်ုပ်၏အပေါ်အင်ကြီးကိုယူလို့၍အနီး၌လည်းမဲတင်ရှိနေသည်ကိုမဲတင်သို့လှမ်း၍မဲတင်ရေဟိုချိန်ထားတဲ့ငါစိန်လက်ဆွကြီးပေးတိုက်ဆန်းကွယ်ဟုအင်ကြီးရစားဆွဲသန်းနေသောစိန်လက်ဆွကြီးကိုရောင်၍ဖြုံးမိလေ၏မှားလျင်မှားချင်းတတိယ၍ဟဲစကားမှားသွားပြီဟေဆိုရက်လဲရက်အားလဲနာသည်နှင့်အင်ကြီးကိုမယူဖြစ်တော့ဘဲအင်ရှိပြတ်သို့ထွက်ပြေးခဲ့ရလေ၏လက်ဆွေရှင်မှလည်းကျွန်ုပ်ရောင်သည်နေ့တစ်ပိုင်းနဲ့လက်ကိုယုတ်၍ခပ်ဖို့ဝတ်ထားကကျွန်ုပ်ကိုမျက်စောင်းထိုး၍ပါဇက်ကတစုံတရာကိုဖြစ်တော့ပြောသည်ကိုမြင်လိုက်ရ၏မေတ္တင်မှတော်ကကျွန်ုပ်သည်လူထုလူဆန်းဖြစ်ကြောင်းလူငွေလူရများစွာမယွန်းကြောင်းတခါတခါစကားမတတ်ကြောင်းများနှင့်လက်ဆွေရှင်ကိုရှင်းပြတောင်းပန်နေလေတော်၏ထိုနေ့သည်ကျွန်ုပ်တို့ပြတ္တာမလွတ်လေသလားမသိညအတန်ပေါင်းသောအခါတူရိယာအသင်းတစ်ခုရောက်လာလေ၏ကျွန်ုပ်မျက်လုံးပြွသွားရ၏ဟဲ့မက်တင်ဒါတွေဘာလို့မလို့လဲသူတို့တူရိယာသင်ကအကူညီအနေနဲ့မသားလဲစီကောင်တီးကြမဟုတ်ကြမလို့တဲ့ဟင်မက်တင်ရဲ့ငါတေးတာတေးလိုက်ချင်တော့တာပဲအတီးမဟုတ်ပြောရှင်နဲ့မသားနဲ့မတော်ပါဘူးဟဲ့ပြီးတော့လေသူတို့ဟာကာကျိုးတွေတီးလုံးဆန်းတွေကိုတီးကြမဟုတ်ကြတာမဟုတ်တော်ပါဘူးဟဲ့မတီးပါစေနဲ့သူတို့ကစေတနာနဲ့ဒါကူပြန်တော့လေဘယ်နဲ့လုပ်ပြီးတောင်းအောင်မလဲဦးရဲ့ထို့အခါကျွန်ုပ်ဒီမက်တင်ဟာငယ်ရွယ်သူဖြစ်တယ်ဆုံးမညွန်ကြားမယ်လူကြီးသူကြီးလည်းမရှိကြဘူးငါပဲအမွန်ခံမှာဖြစ်တော့မှာပဲဟုဆုံးဖြတ်ပြီးထိုတူရိယာဝိုင်းကလူကြီးကိုဘေးသို့ခေါ်ယူ၍မတင့်တော်ကြောင်တိခန့်စေတော်ကြောင်တောင်းပန်တော်အခါထိုလူကြီးတို့သူသည်များစွာမျက်နှာမသာပဲခုကာလမှာတိကျမဟုတ်ကြတာပါပဲဗျာခမားကြီးတို့ကနေရာတကာဝင်လျှောက်တာတိတ်ခတ်တာပဲဆို၍သူ့ဝိုင်းထဲသို့ပြန်ဝင်သွားပြီးသူ့လူများကိုပြောကြလေ၏တဝိုင်းလုံးမကြည့်နဲ့ကြချင်းတော်ကြောခက်ဆက်ဆက်သူငယ်များကကိုယ့်အကူတီးတာဘာဖြစ်ရအောင်မလဲတီးရုံမှုံရုံတော့မဟုတ်ဘူးကတောင်ကောင်းမင်းဟုခက်မှမှာပြောဆိုကြလေသည်ထို့သောကျွစီကျွစီဖြစ်နေစဉ်ကျွန်ုပ်သည်စစ်ကူမျောနေရတော့၏ကံအားလျော်စွာဓမ္မယုံဝေအသင်းလူကြီးတစ်ယောက်နှင့်အသက်အတန်ကြီးသောမိမကြီးတစ်ယောက်ကဝင်ရောက်၍စင်စင်မသိတော့ကြောင်ပြောကြလေမှထိုဝိုင်းသားတို့သည်မိမိတို့ပစ္စည်းများကိုကောက်ယူကာခက်ဆောင်ဆောက်ဆင်းသွားကြလေ၏ကျွန်ုပ်မှလည်းဖြစ်မှဖြစ်ရလေဟုစိတ်မကောင်းဖြစ်ကာရခင်ကောလိန်မြောင်းတွင်နေစဉ်ကအောက်ပါဖြစ်ပျက်တစ်ခုကိုတွေးမိ၏ကျောင်းအားသောစနေနေ့တနေ့တွင်ကျောင်းဤတရထားလမ်းပိရှိလပိရေဆိုင်၌ကျွန်ုပ်သည်အဖော်တငယ်ချင်းကိုကျော်ညွန့်ကိုချစ်တို့နှင့်လပိရေတောက်နေကြရာဆိုင်းတန်ဖုန်တန်စီညံစွာနှင့်မသားတစ်ခုချလာ၏ရှေးဦးစွာဖုန်ကြီးပြန်ဦးထင်မိ၏အနီးသို့ရောက်မှလူမသားရိုးရိုးတွင်ရှေးကအိုးစီဝိုင်းကတပြောတပားကြီးတိမုတ်ကခုံရီလာသည်ကိုတွေ့ကြရ၏ကျွန်ုပ်တို့သုံးယောက်သည်တယောက်မျက်နှာတယောက်ကြည့်၍နေရာမှကျွန်ုပ်ကဆ ảy ဘဲနဲ့လေဟိဒါဟာအင်မတန်ဆိုးတာပဲဘာပဲဖြစ်ဖြစ်ဒိုးတွက်တားရအောင်ဟုဆိုရရာသုံးယောက်သားသဘောတူ၍ထိုးစီဝိုင်းကိုတီးခန့်ရန်တောင်းပန်ကြ၏ခေါင်းဆောင်လုပ်သူကခမည်းတော်နဲ့ဘာဆိုင်လို့လဲဘာလဲညာလဲစသည်ဖြင့်ရိုင်းမုံရိုင်းမောင်းပုံမောင်းဖြင့်ပြုလုပ်ကြ၏ထိုသူတို့မှအယက်နှံကစုံနှံလဲကြ၏ထိုအခါမသားရှင်ကလည်းငကိုကပင်များစွာသဘောမချလှလျာကအိုးစီဝိုင်းကိုမတီးမုံရန်တောင်းပန်၏ထိုအခါအိုးစီသားတို့သည်ဆက်လက်ရန်မမူတော့ပဲစိတ်လက်ဆိုးကသူတို့ဝိုင်းသား9ယောက်10ယောက်တို့သည်မတီးရန်မမှုတ်ရဆိုမလိုက်ဘူးဆိုကထိုနေရာကပင်ပြန်သွားကြလေ၏ထိုအခါမသားရှင်မှလည်းမျက်နှာပုံပုံညှို့ငယ်လျက်ရှိနေရာငါတို့ကြောင့်ဖြင့်မသားမှလူမနေစေရဘူးဆိုပြီးတရေသာစားနေကြသောចောင်းသား15ယောက်အနီးရှိကစားကွင်းမှ15ယောက်ပေါင်း30ခန့်တို့ကိုစုယုံခုန်ငင်၍ဝတ်လျက်ရှိရာအဝတ်စားနှင့်ပင်ကြံတော်အတင်းချိုင်းတို့အရောက်စိတ်ပါလက်ပါအင်ဒရီရစွာဖြင့်မသားလိုက်ဖို့ကူညီခဲ့ကြဖူးပါ၏နောက်တနေ့မောင်နှဲဤမသားချ၍တုတ်တန်သူရောက်ကမျက်နှာတုပ်ပေါ်ဝါကဲနေသည်ကိုတွေ့ရ၏စုံစမ်းကြည့်ရာမဲတင်ဤတစ်ချက်ဟုသိရ၏ကျွန်ုပ်သည်စောင့်ကြည့်ရာလူ3-4ယောက်
သည်နှစ်ခါကြော၍မျက်နှာတို့ပေါ်ဝါယူသည်ကိုတွေ့ရ၏မသားကိစ္စပြီးတော့အခါကျွန်ုပ်မပြန်သေးပဲထိုလူသုံးလေးယောက်ကိုအကဲခတ်ကြည့်ရာသူတို့လည်းအကျဉ်းရစ်သည်ကိုတွေ့ကြရ၏တယောက်တို့ကဲ့ရဲ့စုံစမ်းကြည့်ရာသူတို့နှင့်တကွာသားမယားများပါအလုတ်တစုံတရာမရှိအဝဲစားလဲ၍တုတ်တန်အနီးတွင်စောင့်နေကြကြောင်းအကန့်အလန့်ပါသောမသားတိုင်းမှမသားပို့ဆောင်ရောင်၍မတောင်ဖို့ရောင်ဆောင်၍အကန့်အလန့်တို့ကိုယူချောင်းတို့ကိုသိရ၏တနေ့တနေ့ကိုအတော်စီတဲ့ဗျအ ਨੇ စုံ၃လေးဦးတော့ကြတာပဲတဦးတဦးကိုအ ਨੇ စုံမိချင်းဆက်လက်ဆက်ပြတော့ကန်းတာပဲဒီတော့တနေ့ကိုလူတယောက်အ ਨੇ စုံ၅မူးလောက်တော့ဖြောင်းနေတာပဲဟုနောက်ဆုံးကြားသိခဲ့ရ၏ထို့နောက်ကျွန်ုပ်သည်ထိုသေးသာစားတို့အကြောင်းကိုတွေးတော့ကခေါင်းကိုင်းဆိုင်နေပြန်ခဲ့ပါ၏ညအခါမေတင်တို့အိမ်တို့လာ၍၎င်းတို့၏ဆွေမျိုးများနှင့်ဆင်းရင်ရှင်းကြ၏ကျွန်ုပ်ကဆ၍မေတင်အားလုံးဘယ်လောက်ကုန်တယ်လဲပြီးတော့ကျွေးဘလောက်တင်တယ်အားလုံး150လောက်ကုန်တယ်ကျွေး80ကျောက်လောက်တော့တင်တယ်နင်းတဲ့ချက်တွေကနင်းတဲ့ကောက်တွေကမျက်နှာတော့ပေါ်ကန်းဖို့မလောက်တာနဲ့ပေါင်းလိုက်ရတယ်အင်းပြောလို့မရတာတော့မတတ်နိုင်ဘူးကဲကျွေး80ကျက်တဲ့ဆွေမျိုးများကဘယ်လိုပါဝင်ကြမလဲဆိုတာစီမံကြပါတော့ထိုအခါဖိတ်စာတွင်တည့်ခံရသောဂုံကြီးဆွေမျိုးအချို့ကစုထည့်ကြတဲ့ဖြင့်35ကျက်ခံရ၏ကျန်35ကျက်မှာကလက်ောက်ယူရင်လည်းပါကြောင်ကျွန်ုပ်သိရတော့ကဲငါကငွေ35ကျက်ထည့်မယ်အဲ့ဒီငွေတဲကလက်ောက်တွေရေးပေးမယ်ဖယ်မလဲအပေါင်းလက်မဲ့ပေးဆိုရည်တငယ်တယောက်အားချက်ချင်းသွားရောက်ရွေးစေ၏ရောက်လာတော့အခါဒီလက်ောက်တွေကငါရွေးပေးရလို့ငါလက်ောက်တွေပဲဒါကြောင့်ငါမသိပဲငါခွင့်မရပဲပေါင်နှံချင်းရောင်းချခြင်းမပြုပါဘူးလို့မေတင်ကဂတိခံဝင်ချက်ပေးရမယ်ဘယ်နဲ့လဲဟုတ်ကဲ့ကျွန်မဂတိပေးပါတယ်ကမ်းယူပြီးတော့စည်ရင်များရှင်းပြီးနောက်လူကြီးတိတ်တော့အခါမေတင်ကိုအပူဖမ်းနေပြီလင်သားတည်ဆုံးပြီးသည့်ပြင်ရှိသမျှကိုလည်းပကာစနာတို့တွင်သုံးလိုက်နေရကခုကိုရမယ်အလွန်အားငယ်နေရှာလေ၏ဘယ်နဲ့လဲမေတင်ရှေ့နေရေးစားရေးဘလို့စိတ်ကူးတယ်လဲကျွန်ုပ်ဒီမျက်ရည်ဆန်းဆန်းနဲ့မေတင်ဒီမျက်ရည်ဆန်းဆန်းနဲ့ကျမမှာဘာမှမရှိတော့ဘူးအားကိုးစရာဆွေကောင်းမျိုးကောင်းလည်းမရှိတော့ဘူးနို့နင်းဖိတ်စာတွေကဆွေမျိုးတွေရောဥကလည်းသူတို့လာတော့မလာကြဘူးလာတဲ့သူတွေမှလည်းသူတို့ဟာနဲ့သူတို့အနိုင်နိုင်ပဲပြီးတော့အရေးကြုံတော့လည်းဘယ်သူမှအားမကိုးရဘူးဥရဲ့ကိုင်ဒါဖြင့်အားမငယ်နဲ့ငါကြံပေးမယ်နင့်မှာလည်းတဝမ်းတစ်ခါရေငါစီမာနေလိုကနေနိုင်တယ်နေ့မှာရွှေလက်ကောက်လေးရံနဲ့စိန်နဂတ်ကလေးတရံရှိတယ်မဟုတ်လားရွှေဆိုတာကဘယ်တော့မှအဖိုးမဆုံးဘူးကြစ်ကြစ်တင်တာစိန်ကတော့အဖိုးဆုံးတန်တယ်အဲ့ဒီတော့နဂတ်ကလေးကိုရောင်းရသမျှကိုတစ်ခုခုအရင်ပြုပြီးရောင်းဝယ်ပြီးတော့စားဖို့နဲ့နေဖို့တော့ငါတာဝန်ထားပြီးတော့ကိုယ်ခန်းကလေးနဲ့ကိုနေချင်းသိရင်လည်းနေတာပေါ့မတက်နိုင်တဲ့အဆုံးကြတော့ငါစီသာနေနိုင်ပါတယ်ကျေးဇူးတင်ပါတယ်ဦးရဲ့ကျမလည်းတက်နိုင်တဲ့လောက်ကြိုးစားပါဦးမယ်ကျမချင်းကြောက်သွားတာပဲနောက်ထပ်အိမ်တော်မပြုတ်တော့ဘူးဘာဖြစ်လို့လဲဟာအခုရှိပါလားဦးရဲ့လင်းသေးတော့ဒုက္ခတွေနဲ့ကြွေးတွေနဲ့ကြံရစ်ခဲ့တာထိုအခါကျွန်ုပ်ကပြုံး၍ကြွေးနဲ့ဒုက္ခနဲ့ဆိုတာကအလင်းတင်မှုကစဉ်းစားဆင်ခြင်ပြီးစီမံရင်မတွေ့ရပါဘူးကွယ်ဟာဘာပဲဖြစ်ဖြစ်နောက်ထပ်အိမ်တော်မပြုတ်တော့ဘူးအဟုတ်ကိုမပြုတ်တော့ဘူးဖျားဆွေးရစီရဲ့မပြုတ်တော့ဘူးစိတ်တိုင်းမှာပါနေပြောလေဟဲ့နေဟာကအချက်မဟုတ်သေးပါဘူးဖကာစနတွေကိုမပြုတ်တော့ဘူးဆိုမှတာပြီးအချက်ကြတယ်ကွယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီဖကာစနတွေလည်းစိတ်ပြတ်ပါပြီကြောက်ပါပြီဥယေဖုပြုံးပြီးပြောလိုက်သေးတည်းအားလုံးပဲကျေးဇူးတင်ပါတယ်ခင်ဗျာဒါကတော့ဆရာကြီးဥပ္ပဇာရဲ့ကိုတွဲဝတ္ထုများစာအုပ်မှလွဲတော်အကျွားဖြစ်ပါတယ်ခင်ဗျာနားထောင်ပြီးသူအားလုံးကိုကျေးဇူးတင်ပါတယ်ခင်ဗျာ